Prigozhin နဲ့ Wagner တက်တွေဟာသတ်မှတ်ပေးထားတဲ့စခန်းကိုရောက်မလာဘူးလို့ Bayern News ကပြောပါလိမ့်။ဒါကတော့တော်တော်လေးကိုထူးခြားဆန်းကျင်တဲ့အခြေအနေပါ။ Prigozhin နဲ့ Wagner တက်တွေတစ်တလုံးပဲပြောင်းသွားတာလေ။မျိုးကုတ်ထုတ်ရဖြစ်နေပါပြီ။ Bayern နိုင်ငံ SOVC ခရိုင်ထဲမှာ Wagner တက်တွေအတွက်စခန်းတွေဟာသတ်မှတ်တိစောက်ထားပြီးဖြစ်ပေမဲ့ဘသူမှမရောက်လာဘူးလို့ Bayern ကာကွယ်ဝန်ကြီးဌာနကဆိုလန်ရှင်းနေမှာပြောပါလိမ့်။အလစ်ကဆိုဗီယက်ခေတ်ကစစ်စခန်းဟောင်းဖြစ်ပြီးတပ်ဖွဲ့ဝင်9000ကျော်လောက်စခန်းချနေရာယူလို့ရတဲ့နေရာလို့ကာကွယ်ရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ကန်ဆင်စကီးကပြောပါတယ်။ရှေပြေဝဂနာတက်တည်နယ်သဘောတူညီချက်အရယာယီတဲ300ကျော်တိစောက်ပေးဖြစ်တယ်လို့လက်နက်ကြီးတချို့ထားမဲ့နေရာတွေမှာအသိပြင်ဆင်ပေးထားခဲ့တယ်လို့ဗိုလ်ချုပ်ကန်ဆင်စကီးကပြောပါတယ်။တိစောက်ပေးဖြစ်တဲ့စခန်းကိုလာကြည့်ဖို့အကြောင်းကြားထားပေမဲ့ပရီဂိုဇင်ပါဝင်ဝဂနာတက်ဖွဲ့ကတောင်းဝန်ရှိသူတွေဘသူမှလာကြည့်တာမရှိသလိုရှေ့ပြေးလာတဲ့တပ်ဖွဲ့ဝင်တချို့လည်းမရှိတော့ဘူးဆိုပါလေ။ Prigozhin နဲ့ Wagner တပ်ဖွဲ့တွေဘယ်လာယူမှမရှိတာသိကြပေမဲ့ဘယ်မှာရှိနေလဲဆိုတာသူမသိဘူးလို့ဘယ်လာယူကာကွယ်ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်ကန်ဆင်စကီးကပြောပါရယ်။ Prigozhin နဲ့ Wagner တပ်တွေအားလုံးဘယ်ရောက်သွားတာလဲ။ကိုဖြောက်သွားတာလား။ဒါဟာရုရှားတပ်လည်းတော်တော်လေးခေါင်းခဲစရာကိစ္စဖြစ်နေပါလေ။ဘာဖြစ်လို့လဲဆိုတော့Prigozhin ရဲ့ဝဂနာတက်နဲ့ရုရှားကဝန်ဝင်ကြီးဌာနခြားကကမ္ဘာရန်လို့ဖြစ်နေတဲ့အချိန်မှာရုရှားဘက်ကလည်း Prigozhin ကိုတုံ့ပြန်ဖို့အထိပြောထားတဲ့အချိန်မှာ Prigozhin ကတက်လိုက်ပြီးပျောက်သွားတာပါသူတယောက်တည်းဆိုရင်တော့ပျောက်တယ်ဆိုတာဒါကလက်တွေ့ဆင်ပေမဲ့သူနဲ့လူပါသွားတဲ့အင်အားတောင်းနဲ့ချီရှိတဲ့တက်ကြီးပဲပျောက်သွားတာလေအခုမှဗဟိတိစားစရာကိစ္စဖြစ်နေပါပြီပြီးခဲ့တဲ့နေ့တော့ဘယ်လိုယူတမနာအလက်ဇန္ဒားလူကာရှန်ကိုကPrigozhin ဟာဘယ်လာယူမှမရှိတော့ပဲရုရှားနိုင်ငံနဲ့ပြန်ဝင်တော့ပြီဆိုပြီးပြောနေပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးရုရှားသမ္မတရုံးကပြောခွင့်ရပုဂ္ဂိုလ်ဒီမီထရီပက်စကော့ကတော့ညှင်းပါတယ်။ဒါနဲ့ပတ်သက်ပြီးဘယ်လာယူသမ္မတလူကာရှန်ကိုဟာဘာထောက်ထားမှမရှိပဲရှောက်ပြောနေတာလို့သူကပြောပါတယ်။အခုလက်ရှိအချိန်မှာတော့ဘယ်လာယူသမ္မတရဲ့အပြောဟာမှန်ကန်တယ်လို့တတ်သိပြရမှဖြစ်သွားပါပြီ။ Prigozhin နဲ့တကြီးတဲ့လုံးပျောက်သွားတာပါဒါပေမဲ့စီရေးလေးလာကဲခတ်သူတွေကတော့ Prigozhin ရဲ့တုတ်တက်တွေဟာသူတို့ရဲ့ဝကျင်းတနေရာတော့ရှိမှာတေချာကြောင်းဒီနေရာတွေဟာတနေရာသမို့နှစ်နေရာသုံးနေရာလည်းဖြစ်နိုင်တယ်လို့ဆိုပါတယ် Prigozhin အနေနဲ့သူ့ရဲ့ဆန္ဒဟာဘယ်လာယူလောက်အောင်မှလည်းနေလို့ချင်းမရှိဘဲနဲ့ရုရှားရဲ့နယ်နိမိတ်ရုရှားရဲ့ဩဇာအာဏာနဲ့ကင်းလွတ်တဲ့နေရာမှာပဲနေဖို့ဆန္ဒရှိဟန်တူတယ်လို့စီရင်လေလာကဲခတ်သုံးသက်သူတွေကပြောပါတယ်တော်တော်ထူးခြားဆင်းကျင်တဲ့ကိစ္စလို့လည်းပြောလို့ရပါတယ်သူတို့ဟာရုရှားနဲ့ဘယ်လာယူနယ်စပ်ချောင်းကတောတောင်ထူတဲ့နေရာဒေသတချို့မှာများတက်ဖြောင်းနေတာလားဆိုပြီးတော့ရှောက်ဖွေနေကြတယ်လို့လည်းသိရပါတယ်ကမ္ဘာနိုင်ငံအနှံပြားကကန့်သက်ထားတဲ့လက်နက်စင်ကဲပေါက်ကွဲစေခဲ့တဲ့ကလစတာဘုံစစ်ပီးရင်တောင်မှတကယ်ကိုအန္တရာယ်ပေးနိုင်တဲ့ဘုံလက်နက်တွေများစွာစုပြုံထားတဲ့ဘုံလက်နက်ကိုယူကရိန်းကိုပို့ပေးမယ်ဆုံးဖြတ်ချက်နဲ့ပတ်သက်လို့အမေရိကန်ဘက်ကကောက်ကွယ်ပြောဆိုနေပါတယ်။ဘုံသေးသေးလေးတွေမြောင်များပါဝင်ပြီးနေရာကြကြပြည့်နဲ့ထိခိုက်နိုင်တဲ့ကလစတာဘုံတွေတဲကမပေါက်ကွဲပဲကျန်နေနိုင်တဲ့ဘုံသေးတွေဟာအရက်သားပြည်သူတွေကိုထိခိုက်နိုင်တဲ့အတွက်နိုင်ငံပေါင်း100ကျော်မှာတားမြစ်ထားတာဖြစ်ပါတယ်။အဲ့ဒီလက်နက်မျိုးကိုယူကရိန်းကိုပေးဖို့ခက်ခက်ခဲခဲဆုံးဖြတ်ခဲ့တာပါလို့ဂျိုးဘိုင်ဒန်ကတော့ပြောပါတယ်။မေဂန်ပေးမဲ့ cluster ဘုံတွေပေါက်ကွဲနိုင်ခြင်းများတဲ့အတွက်အရသာထိခိုက်မှုကိုတော့နည်းအောင်လုပ်နိုင်မှာဖြစ်တယ်လို့အင်ဂျူရောမျိုးသားလုံးကျွန်းအကြံပေးဂျေဆုဒီပန်ကလည်းပြောပါတယ်ရုရှားနိုင်ငံက cluster ဘုံတွေကိုစစ်ပွဲဆက်နေကြတဲ့ကတုံးနေတာဗျာဒါကြောင့်လည်းယူကရိန်းကသူတို့အချုပ်ချံအာဏာပိုင်ဆိုင်မှုကိုကာကွယ်ဖို့ဒီ cluster ဘုံတွေပြည်ကိုတောင်းဆိုနေတာပါရုရှားတို့ရဲ့ cluster ဘုံတွေရဲ့မပေါက်ကွဲတဲ့နှုန်းက300ခန်းလုံးကနေ400ခန်းလုံးကြာရှိပါတယ်မေဂန်ကယူကရိန်းကိုပေးမဲ့ cluster bomb တွေကတော့မပေါက်ကွဲနိုင်တဲ့နှုန်းကအရင်းနဲ့တည်းပြ 2.5 လောက်ပဲရှိတယ်။ဒါကြောင့်ပုံပြီးထိရောက်မှုရှိမှာပါ။အရက်သားတွေအနေနဲ့ဘာမှတည်ပြီးစိုးရိမ်စရာမလိုဘူးလို့ American မျိုးသားလုံးကျောင်းကျန်ပေး Jay Sullivan က Imperial သတင်းစာရှင်းပွဲမှာပြောသွားပါတယ်။ယူကရိန်းမှာလက်နက်တွေနှဲနေတဲ့အတွက်ဒီလိုမျိုး cluster bomb တွေပါဝင်ဒေါ်လာတန်း800ဘူးယူကရိန်းကိုစီးရေးကူညီတွေထပ်ပေးတာလို့ဂျိုးဘိုင်ဒန်ကပြောပါတယ်။ဒီလိုနီးယားနိုင်ငံမှာနေတိုးစီရင်မဟာမိတ်ဖွဲ့ထိပ်သီးစီယူပွဲဒီအပိုင်းတွင်ကျင်းပမှာမို့ဒီကိစ္စကတမောဘိုင်တွေကိုမေးခွန်းထုတ်စရာကိစ္စတစ်ခုဖြစ်နေပါတယ်။နေတိုးစီရင်ဖွဲ့ကြီးကနေတိုးဖွဲ့ထွေထွေပြေးမှုချုပ်ဂျန်စတိုဒန်ဘက်စ်ကတော့ cluster bomb တွေယူကရိန်းကိုပေးဖို့ကတနိုင်ငံချင်းစီရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်ပါတယ်။ဒါကြောင့်နေတိုးဖွဲ့ဝင်နိုင်ငံဖြစ်လင့်ကစားလက်မှတ်ထိုးထားတဲ့နိုင်ငံတွေကတော့
ယူကရိန်းကိုကလစတာဘုံးတွေကူညီပေးနိုင်မှာလေဆိုပြီးပြောတော့ပါတယ်။ဒီလိုမျိုးကြောက်စရာကောင်းတဲ့ကလစတာဘုံးထောက်လို့သုံးဆွဲသိမ်းဆည်းတိုးလောင်ဖဲပြောင်းခြင်းအပြုရလို့တားမြစ်ထားတဲ့သဘောတူစာချုပ်မှာ American, Ukraine, Russia ဘယ်နိုင်ငံကမှပါဝင်လက်မှတ်ထိုးထားခြင်းတော့မရှိပါဘူး။ဘုံးကလုံးတွေကနေအရိယာနေရာကျယ်ဝန်းတဲ့အထိထိခိုက်ပေါက်ကွဲနိုင်တဲ့ကလစတာဘုံးတွေဟာရုရှားကိုထိုးစစ်ဆင်တိုက်ခိုက်တဲ့နေရာမှာယူကရိန်းအတွက်အရေးပါတဲ့လက်နက်ဖြစ်မယ်လို့အမေရိကန်ကယူဆပါတယ်။ဒီဘုံးတွေယူကရိန်းကိုထောက်ပံ့ပေးရမပေးရအတွက်ဘယ်ကရာရှိတွေဟာလာနဲ့ချီအခြေတည်ဆွနေပြီးမှတမဂျိုဘန်နဲ့ကပေးဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ခုလောလောဆယ်ဥရောပကိုခြေစပ်နေတဲ့နေတို့ဖွဲ့တွေစီတွားနေတဲ့ယူကရိန်းတမဂျီလန်စကီကတော့ရုရှားကျူးကျော်စစ်မှာပထမဆုံးသိမ်းပိုက်ခံရတဲ့ဖင်လန်နဲ့မူကျုံကိုလည်းတွားရောက်ခဲ့တယ်လို့သိရပါတယ်။ဇူလိုင်10ရက်နေ့မနက်ပိုင်းမှာသူတွားရောက်ကြောင်းဗီဒီယိုနဲ့သတင်းထုတ်ပြန်ထားတာပါ။ရုရှားကယူကရိန်းကိုဝင်ရောက်တိုက်ခိုက်တဲ့ကျူးကျော်စစ်ရ900ပြည့်တဲ့နေ့မှာပင်လယ်နဲ့ကျွန်းပေါ်မှာတိစောက်ထားတဲ့ကြာဆုံးစစ်သည်တွေကိုဂုံပြူမှတ်ရကြောက်တဲ့ကိုတွားရောက်အလေးပြုဂုံပြူထားလို့စီလန်စကီကပြောပါတယ်။ပင်လယ်နဲ့ရဲ့အလယ်မှာရှိနေတဲ့မွေကျုံးကိုခုခံကာကွယ်ရင်းကြာဆုံးသွားသူတွေကိုယူကရိန်းပြည်သူတွေကိုစားအလေးပြုဂုံပြူတို့ကျုံးကိုပြန်သိမ်းနိုင်ခဲ့တဲ့ရေတပ်ကွန်မန်ဒိုတွေနဲ့စစ်ထောက်လှမ်းရေးတွေကိုလည်းအထူးကျေးဇူးတင်တယ်လို့ပြောပါတယ်။ဇလန်စကီရဲ့ယူကရိန်းစစ်တောင်းတဲ့ကြီးကဗိုလ်ချုပ်ဘူတန်တော်နဲ့ရေတပ်ကွန်မန်ဒိုတွေလိုက်ပါလာပါလေ။ဇူလိုင်9ရက်နေ့မှာတူရကီကိုရောက်လာတဲ့ဇလန်စကီဟာဇူလိုင်10ရက်နေ့မှာပင်လယ်နဲ့မွေကျုံကိုရောက်ရှိလာတာဖြစ်ပါတယ်။2022ဖေဖော်ဝါရီ24ရက်နေ့မှာရုရှားပင်လယ်နဲ့ရေတပ်အုပ်စုကမွေကျုံကိုတိုက်ခိုက်သိမ်းမိခဲ့ပြီးယူကရိန်းတပ်သား73ဦးကြာဆုံးခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲမှာမွေကျုံကိုမတိုက်မီရုရှားပင်လယ်နဲ့ရေတပ်အုပ်စုကမွေကျုံးမှာရှိတဲ့စခန်းကိုလှမ်းပြီးတော့ပြောပါတယ်။ငါတို့ရုရှားတပ်တွေဖြစ်တယ်။မင်းတို့ကိုတိုက်တော့မယ်။မင်းတို့အများဆုံးလက်လက်ချဆိုပြီးပြောခဲ့တာပါ။ဒါမဲ့အဲ့ဒီကျုံးမှာရှိတဲ့ယူကရိန်းတပ်သားတွေပြန်တုံ့ပြန်လာတော့ရုရှားတွေလားရုရှားတွေဆိုရင်ဆိုပြီးပြပြနဲ့နဲ့ဆဲလိုက်ပါတယ်။ဆဲပြီးတော့အဝေးရန်ကောက်ွယ်မယ်ဆိုပြီးပြောတော့ပါတယ်။မွေကျုံးကိုရုရှားရဲ့ပင်လယ်နဲ့ရေတပ်ဟာဒုံးကြီးစမ်းမြောက်ပြီးနဲ့အဆက်မပြတ်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့အဲဒီတော့မွေကျုံးပေါ်ကလည်းလက်လက်ချီနဲ့ပြန်လည်ပြစ်ခတ်ခဲ့တာဖြစ်ပါလေ။နောက်ဆုံးမှာတော့မွေကျုံးပေါ်မှာရှိတဲ့73ယောက်သောယူကရိန်းတပ်သားတွေအလုံးကြာဆုံးခဲ့ရပါလေ။2021နှစ်ဇွန်လမှာတော့တူရကီဒရုန်းတွေကင်သစ်စီစာဟာဝေဇာနဲ့ American Hammer တွေကိုပြန်သုံးပြီးယူကရိန်းကမွေကျုံးကိုပြန်လည်တိုက်ခိုက်ခဲ့တဲ့အတွက်မွေကျုံးပေါ်ကရုရှားတပ်တွေစုခွာပေးခဲ့ရတာဖြစ်ပါတယ်။တူရကီသမ္မတအာလုဂန်ဟာကိုကျိုးရှာသမားသာဖြစ်တယ်လို့ရုရှားဆိုရသတင်းမီဒီယာတွေကစုံလေကြပြီဖြစ်ပါတယ်။အမှန်စင်စစ်တူရကီသမ္မတအာလုဂန်ဟာရုရှားသမ္မတဗလာဒီမာပူတင်နဲ့နီးစပ်တဲ့ဆက်ဆံရေးရှိသူလည်းဖြစ်ပါတယ်။ဒီလိုမျိုးနီးစပ်တဲ့ဆက်ဆံရေးရှိပြီးမဲ့တူရကီသမ္မတအာလုဂန်ဟာလက်ရှိမဖြစ်မနေအခြေအနေအရယူကရိန်းသမ္မတဇီလန်စကီကိုလက်ခံတွေ့ဆုံခဲ့ရပါတယ်။လက်ခံတွေ့ဆုံပြီးယူကရိန်းသမ္မတအနေနဲ့ယူကရိန်းနိုင်ငံအနေနဲ့နေတိုးဖွဲ့ဝင်ဖြစ်ထိုက်ပါတယ်ဆိုပြီးပြောခဲ့တာဖြစ်ပါတယ်။အဲဒီလိုပြောတာနဲ့ပတ်သက်ပြီးရုရှားဘက်ကတော့အတော်လေးဒေါသထွက်နေတယ်လို့သိရပါတယ်။ဒါကြောင့်တူရကီသမ္မတအာရိုဂန်ဟာကိုကျိုးရှာသမ္မတသူ့နာမည်ကြီးဖို့လုပ်တယ်။သူ့အနေနဲ့ကမ္ဘာကြီးရဲ့အရေးအယာကိစ္စမှာသူကဦးစီးဦးဆောင်နေတဲ့ပုံစံမျိုးလုပ်တယ်။နောက်ပြီးတော့နေတိုးဖွဲ့နဲ့ပူးပေါင်းပြီးကိုကျိုးရှာတယ်လို့ရုရှားမီဒီယာတွေကပြပြနှစ်နှစ်ကိုဝေဖန်နေကြတာပါတူရကီသမ္မတအာရိုဂန်ဟာအနောက်ကိုမလိုလားတယ်လို့အရှိကိုလည်းထောက်ခံနေမှာဟုတ်တယ်ကိုကျိုးရှာသမ္မတပဲဖြစ်တယ်လို့ရုရှားဆိုရဝါရဖြတ်တဲ့နေကပြောလိုက်ပါတယ်သူတို့ကတော့အာရိုဂန်ကိုရုရှားဘက်ကထောက်ခံပေးစေချင်ကြတာဖြစ်ပါတယ်ဒါပေမဲ့အာရိုဂန်ဟာအမှန်တကယ်လဲဈားထဲမှာဈားချနေတာဖြစ်ပါတယ်သူသမ္မတမဖြစ်ရင်လည်းကဇီလန်စကီနဲ့ရင်းနှီးခဲ့သူဖြစ်တယ်လို့ဇီလန်စကီကိုသဘောကျလိုလားနေသူလို့ရုရှားသတင်းတွေကဆိုပါတယ်။အနောက်အုပ်စုရဲ့လွှမ်းမိုးမှုကိုမလိုလားလို့အရှေ့အုပ်စုအကျိုးစီးပွားကိုလည်းစိတ်ဝင်စားသူမဟုတ်ဘူးလို့ရုရှားဝါဒဖြန့်သတင်းသမားတွေကပြောပါတယ်။သူ့ရဲ့တွေ့ကြတဲ့ငပြည်ရေးတည်ငြိမ်မှုနဲ့သူ့အာဏာတည်ငြိမ်ရေးအတွက်ပဲမြင်းအာယုံစိုက်သူဖြစ်တယ်လို့ဆိုပါတယ်။တွေ့ကြသမားအာရိုဂန်ဟာယူကရိန်းသမ္မတကိုတခန်းတနာကြိုးစုအပ်ခံပြီးသလိုယူကရိန်းဘက်ကထောက်ခံပြောဆိုတဲ့အပေါ်ရုရှားဆိုရဝါဒဖြန့်သတင်းတွေကဝေဖန်တိုက်ခိုက်နေတာဖြစ်ပါလေ။ဒီမီထရီပက်စကော့ကတော့ဒရင်းမားနေအမြင်သာဖြစ်ပြီးတူရကီဟာရုရှားရဲ့မိတ်ဆွေနိုင်ငံဖြစ်တယ်လို့တမောပူတင်ဟာလည်းအောက်ဂုတ်လထဲမှာတူရကီကိုတွားရောက်ဖွယ်ရှိပါတယ်လို့ပြန်လည်ပြောဆိုထားတာဖြစ်ပါတယ်